Oh, two minutes. နဖျားမြက်လုံးအပိုင်3ရက်အနည်းငယ်ကြာတဲ့အခါမှာကျွန်ုပ်ကရန်သူရဲ့အခြေအနေကိုစူးစမ်းရန်အတွက်ကျုံးရင်နောက်ကိုလှည့်လည်ကြည့်ရှုရန်ဆုံးဖြတ်လိုက်တယ်။ဒါကြောင့်လိုအပ်တဲ့လက်နက်ရိက္ခာအပြည့်စုံကိုယူပြီးကျွန်ုပ်နေထိုင်ရာကျုံးရှိမှာကျုံးနောက်ကိုထွက်လာခဲ့တယ်။ကျုံးနောက်ဘက်ကိုရောက်ရှိပြီးကမ်းခြေတစ်ချောင်းမှာလူဦးကောင်းကုန်များလက်ရိုးချိုရိုးများစသည်ဖြင့်ပြန့်ကျဲနေရတွေ့ရတဲ့အတွက်ကျွန်ုပ်မှာအလုံးချောက်ချသွားတယ်။ဒီနေရာမှာလူသားစားလူတိုင်းများတွာလာကြစားတဲ့နေရာဖြစ်လိမ့်မယ်။ဒီနေရာမှာဘဝသူလူတိုင်းချင်းချင်းစားတောက်ထားပုံရတယ်။ကျွန်ုပ်ကတနေရာကိုရောက်သွားတဲ့အခါမှာလောလောလတ်လတ်အသုံးပြုထားတဲ့မီးပုံကြီးတစ်ခုကိုတွေ့ရတယ်။မီးပုံကိုခြေနေထိုးကြည့်တဲ့အခါမှာမီးပုံကပူနွေးနေစေဖြစ်တယ်။ကျွန်ုပ်ကလူတိုင်းများအနီးမှာရောက်ရှိနေရလို့တွေ့ပြီးရေထိတ်သွားတယ်။အဲ့ဒီခါမှာမီးပုံထဲမှာရှိတဲ့အရာများကိုကြည့်ပြီးကျွန်ုပ်မှအလွန်ထိတ်လန့်တော်တော်သွားတယ်။ဟာလူခန္ဓာကိုယ်အစိတ်ပိုင်းတွေမီးပုံထဲမှာအဲ့ဒီလိုအော်ပြီးအော့အန်ချင်စိမ့်များဖြစ်ပေါ်လာတယ်။ကျွန်ုပ်ကဘေးပံဝန်ကျင်ကိုမျက်လုံးဝေးကြည့်ပြီးကျုံးပေါ်မှာလူသားသားလူတိုင်းတွေရှိနေပြီးငါတည်တည်ထားမှဖြစ်မယ်။လူသားချင်းချင်းချက်ပြုတ်စားတတ်တဲ့စရိုက်ကိုကျွန်ုပ်အလွန်မုန်းတယ်။ကြုံရှာတယ်။ကျွန်ုပ်ကတတိကြီးစွာထားပြီးဆက်လျှောက်ခဲ့တဲ့အခါမှာတဲတော်မြေမှာလှေသုံးစီးကိုဒရုတ်တိုင်ဆွဲထားတဲ့အရာများကိုတွေ့တယ်။လူသားစားလူတိုင်းများကျုံးပုတ်ကိုလှေနှင်းလျှောက်ရှိလာကြောင်းသိကြပြီ။လူတိုင်းများနောက်တစ်ချိန်ရောက်ရှိလျင်ကျွန်ုပ်နဲ့ထိုက်တာတွန်းနိုင်တယ်။တတိကြီးစွာထားရမယ်။ဒီချိန်ကနေစပြီးကျွန်ုပ်ကကင်စကန်လို့သတ်မှတ်ထားတဲ့တောင်ကုန်းပေါ်မှာသာအနေများတယ်။ကျွန်ုပ်ကတနေ့သာအမဲလိုက်ခြင်းမပြုမီမှာပင်လယ်နဲ့တဲတောင်စီကိုအဝေးကြီးမှပြောင်းနဲ့ကြည့်ရှုတယ်။ကင်းစကန်ရှိရာတောင်ကုန်းဘော့ကိုအမြန်တက်နိုင်တဲ့လေကားကိုလည်းကျွန်တော်ပြုလုပ်တယ်။အဲ့ဒီချိန်ကစပြီးကျွန်ုပ်ကအမဲလိုက်ထွက်တဲ့အခါမှာသင်းမောဘဲမှရရှိတဲ့ခြောက်လုံးပြုသုံးလက်ကိုခါချားထဲမှရှိတဲ့စိတ်တည်ကပတ်ထဲမှအမြဲဆောင်ထားခဲ့တယ်။ကျုံးရင်နောက်ပိုင်းကိုလူသားသားလူတိုင်းများရောက်ရှိခဲ့တော့လေဒီချုံးမှာလူသူအေးရောင်မရှိကြောင်းသိပြီးဖြစ်တဲ့အတွက်ကျုံးရှိကိုရောက်မယ်လို့မထင်ပါအဲ့ဒီချိန်ကစပြီးကျွန်တော်ကကျုံးပေါ်မှာနေထိုင်စားတောက်ရမှာတတိကြီးစွာထားရတယ်အမဲလိုက်တဲ့အခါမှာတနတ်တန်ကြားမှာဆိုတဲ့အတွက်သားကောင်မျိုးကိုကျုံးရဲ့အတွင်းပိုင်းမှာသာထောင်ချောင်းဆင်ပြီးဖန်စီခဲ့တယ်တန်တချောင်းရရန်နဲ့ထင်းတချောင်းခွဲရန်ကိုပင်အတန်မကြောက်အောင်တတိကြီးစွာပြုလုပ်တယ်ကျုံးပေါ်မှာမင်းမွေးချင်းကိုပင်ကျွန်တော်ဆင်ကျင်ခဲ့တယ်ကျုံးပေါ်မှာမိခိုးကိုဝေးကွာတဲ့အရက်ခါပင်မြင်တွေ့နိုင်တယ်။ဒါကြောင့်မဖြစ်မနေမိမှုရတဲ့ကိစ္စရှိတဲ့အခါမှသာအသွင်းပိုင်းကိုပြောင်းဆဲပြီးလောက်ကိုင်းတယ်။ကျွန်ုပ်ကျုံးပေါ်ကိုရောက်ရှိသည်မှာတုံးနေကြောက်ခဲ့ပြီးကျုံးအနက်သွားလာချစားရင်ကျုံးရဲ့အလေအထားတုံးနေတဲ့တဘာတို့ရဲ့တဘာဝကိုကောင်းစွာသိရှိခဲ့တဲ့အတွက်ကျုံးမနေထိုင်ရခြင်းကကျွန်ုပ်အတွက်အခက်အခဲမရှိတော့ပါ။ကျုံးမနေထိုင်ချို့ကိုပင်ပျော့တယ်လို့ခံစားခဲ့ရတယ်။ကျုံးမှာဂေါပကာသနာကဲမဲ့ပြီးမနာလိုဝင်သူချင်းကဲရအရက်ဖြစ်တယ်။ကျုံးမှာနေထိုင်သူကဘာဟန်ဆောင်မှုမှပြုလုပ်ရမလို့ပါ။ကျုံးမှာနေထိုင်သူကတဘာဝအကြဆုံးနေထိုင်နိုင်တယ်။တဘာဝတရားနဲ့တသားလေးဖြစ်နိုင်တယ်။မြို့မှာကြံခဲ့တဲ့ကျွန်ုပ်ဖခင်ကိုတတိယလာဆော့တဲ့ခံစားမှုကိုမကြကနာဖြစ်ပေါ်တယ်။ဖခင်ကြီးကကျွန်ုပ်အတွက်ဝမ်းနည်းပူဆွေးနေသလား။ဖခင်အိမ်တော်ရဲ့အဆင်ပြေချောမွမှုရှိပါစေကျွန်ုပ်ကတတိယတဲ့ခါမှာမြို့ကိုပြန်ချင်တယ်ဖခင်အကြောင်းမတွေးမိတဲ့ခါမှာကျုံးပေါ်မှာပျော်ရွှင်မိတယ်ကျုံးမှာကျွန်ုပ်ကိုအဖို့ပြုနေတိုင်းနဲ့ချက်သူရဲများရှိနေပြီကျွန်ုပ်ရဲ့ချက်သူရဲများအားလုံးစကားတကြွနေပြီကျွန်ုပ်ရဲ့ချက်သူရဲကြီးမောင်စိန်ကကျွန်ုပ်ကိုပင်လေပျော်စင်ရော်လို့ခေါ်တတ်တယ်ဒါအပြင်ကျုံးပေါ်မှာရှိတဲ့တောရဲကြောင့်များကိုကျွန်ုပ်မွေးမြူတဲ့အခါမှာတောကြောင့်များကကျွန်ုပ်နေရင်ပါပြီးပြင်းရင်ငွေချင်းပြေပြောက်ခဲ့တယ်။ဒါအပြင်ကျွန်ုပ်မွေးထားတဲ့စိတ်သုံးအောင်ချီပြီး၎င်းတို့ကကျွန်ုပ်လက်ထဲမှာအစာကိုယူစားတတ်အောင်လိမ်မာရင်ကြည်ကြတယ်။ဒါအပြင်ကျွန်ုပ်ဖမ်းဆီးရမိတဲ့ပင်လေရံများရဲ့အတောင်ကိုဖြတ်ပြီးက
ချောင်းဝင်းကျင်မှာမွေမြူထားတယ်။ရေချက်တို့ကကျွန်ုပ်ရဲ့ချမ်းအတွင်းမှာပျော်ပါးစွာသွားလာနေတဲ့ခါမှာလူတိုင်းတို့ရဲ့အနေရမရှိလေရင်ကျွန်ုပ်ရဲ့ဘဝမှာပျော်ရွှင်စရာအတိဖြစ်တယ်။တနေ့မှာနနက်အာရုံတက်ချိန်မှာကျွန်ုပ်အိမ်ရမှာထားပြီးချမ်းဝင်းထဲမှာလမ်းလျှောက်နေစဉ်မှာကျွန်ုပ်နေထိုင်ရာကျောင်းအရှိတ်မှာမီးရောင်လုံးလုံးမြင်ရတဲ့အတွက်အလွန်အံ့ဩသွားတယ်။မီးရောင်ကကျွန်ုပ်ရဲ့ခန္ဓာအိမ်နဲ့တံမြိုင်မြသာဝေးပြီးလူတိုင်းများရောက်လည်မရှိတဲ့အရက်ဖြစ်တဲ့အတွက်မီးရောင်ရှိရာကိုမန်ဘလူးနဲ့ကြည့်တယ်။နနက်လင်အောင်လင်းလက်တဲ့အခါမှာတောင်ကုန်းပေါ်မှာရှိတဲ့ကျွန်ုပ်ရဲ့ကင်းစခန်းပေါ်ကိုတက်ပြီးကြည့်တဲ့အခါမှာလူတိုင်းဆိုင်ရောက်ခန့်ကိုမြင်တွေ့ရတယ်။လူတိုင်းများကမီးပုံတစ်ပုံကိုဝိုင်းပတ်ပြီးကောက်ခုံနေကြတယ်။ဒီရတီကပူပင်းချောက်တွေ့တဲ့ຢာကြီးဖြစ်တဲ့အတွက်လူတိုင်းများမီးပုံနေခြင်းကမီးလုံရန်မဖြစ်နိုင်ပါလူသားစားလူတိုင်းများပြီးပြီးလူတယောက်ကိုမီးပုံပြီးဖုတ်ခင်စားတော့ရန်ဖြစ်တယ်လူတိုင်းများရှိရာရန်မှာတစ်ထွန်းလင်းနေစီကိုမြင်ရတယ်လူတိုင်းများကမီးပုံမှာကောက်ခုံပြီးဒီရေကြချိန်ကိုဆောင်နေပုံရတယ်ကျွန်ုပ်တက်ချက်တဲ့အတိုင်းလူတိုင်းများဒီရေကြချိန်မှာလှေပေါ်ကိုတက်ပြီးကျုံးကနေထောက်ခွာသွားတယ်လူတိုင်းများကဒီရေတက်ချိန်မှာကျုံးပေါ်လာရောက်ပြီးဒီရေကျချိန်မှာကျုံးမှပြန်ပုံရတယ်။အဲ့ဒီချိန်ကစပြီးကျွန်တော်ကကျုံးပေါ်မှာလှည့်လည်သွားလာခြင်းကိုဒီရေကျချိန်တိုက်တာရွေးပြီးသွားလာရန်ကြံစီခဲ့တယ်။လူတိုင်းများကျုံးကနေထွက်သွားတဲ့အခါမှာလမ်းလမ်းများကိုယူဆောင်ပြီးအဲ့ဒီနေရာကိုသွားရောက်ပြီးကြည့်တယ်။ကမ်းခြေကိုရောက်တဲ့အခါမှာဆက်ချုပ်ရင်ချဝဲကောင်းတဲ့ခြေလက်များကိုမြင်တွေ့ရတယ်။လူတိုင်းများရဲရဲဆက်ဆက်စားတောက်ခဲ့တဲ့လူသားတယောက်ရဲ့အယိုးများနဲ့၎င်းတို့မစားတောက်လို့ရဖြစ်ခဲ့တဲ့ကလီစာများကိုမြင်ရတယ်။ကျွန်ုပ်ကအဲ့ဒီမြင်ကွင်းကိုကြည့်ပြီးရေထဲမှာပြုတ်ထလာပြီးအဲ့ဒီနေရာမှာအန်ချမိတယ်။ကျွန်ုပ်ရဲ့တာယာလှပတဲ့ဂျုံလေးမှာအနိဋ္ဌာအယုံများမြင်တွေ့နေခဲ့ရပြီးကျွန်ုပ်ကတောင်ပြင်မှာစိတ်ပြက်လက်ပြက်ထိုင်ပြီးရှေ့ဆက်ပြီးဘယ်လိုပဲပုံရင်ဆိုင်ရမှာကိုအဖြေရှာမတွေ့ခဲ့ပါတနေ့မှာတော့ကျွန်ုပ်ကမှတ်တမ်းရေးသားနေစဲမှာပင်လယ်ဘက်ကနေတနတ်တန်တိုင်းကနေကြားရတဲ့အတွက်ထိုင်လန်သွားတယ်။ကင်းစကန်ရှိရာတောင်ပေါင်းပေါ်ကိုတက်လာခဲ့တယ်။ကင်းစကန်ရှိရာတောင်တွေကိုရောက်တဲ့အခါမှာဒုတိယမြောက်တနတ်တန်တစ်ချက်ကိုထပ်မံကြရတယ်။ပင်လယ်ပြင်မှာဒုက္ခရောက်နေတဲ့တင်ပေါ်တစီကအနီးပတ်ဝန်းကျင်မှာတင်ပေါ်တစီရှိလျင်၎င်းတို့ကိုကူညီရန်တနတ်တန်ပြဖောက်ပြီးအကူအညီတောင်းနေခြင်းဖြစ်တယ်။ကျွန်ုပ်ကပင်လယ်ပြင်မှာရှိတဲ့သင်္ဘောကိုအကဲတင်နိုင်တော့လေသင်္ဘောပေါ်မှာရှိတဲ့လူများကျွန်ုပ်ကိုကန်ကောင်းထောက်မှပေးကဲတင်ကောင်းတဲ့လူတွေကတောင်ထိုင်မှာရှိတဲ့မိဘုံကြီးကိုမိရှုလိုက်တယ်မိဘုံကြီးကိုတညာလုံးမေးမပြတ်အောင်ပို့ထားတယ်နနက်လင်းတဲ့အခါမှာကျောင်းရဲ့တောင်ပတ်ချက်ကိုလဲလဲကြည့်တဲ့အခါမှာတမိုင်ခန့်လျှောက်ပြီးတဲ့အခါမှာပင်လယ်ပြင်ကိုလမ်းမျောကြည့်တဲ့အခါမှာမနီမဝေးကြောက်ဆောင်များပေါ်မှာအစည်းနေတဲ့သင်္ဘောကိုတွေ့တယ်သင်္ဘောပေါ်ရှိလူများအသက်ရှင်လျက်ရှိမရှိသိလိုတဲ့အတွက်အဲ့ဒီနေရာကိုလှေနဲ့သွားရောက်ရင်ချမ်းတယ်ကျွန်ုပ်ကသင်္ဘောပြက်ရှိရာကိုသွားရောက်ရန်ပြင်နေတဲ့ခါမှာသင်္ဘောပြက်မှာရင်းနှစ်တဆောင်ရှိတဲ့သင်္ဘောသားရဲ့အလောင်းများကန်းစက်မှာနေတွေ့ရတယ်ကျွန်ုပ်ကလေငြိမ်သက်တဲ့ချိန်ကိုစောင့်ပြီးသင်္ဘောပြက်ရှိရာကိုလောက်ခတ်လာခဲ့တယ်သင်္ဘောပြက်တဲ့နေရာကကြောက်မက်ဖွယ်ရာဝဲဖြစ်နေတဲ့နေရာဖြစ်တယ်အဲ့ဒီနေရာမှာကျွန်ုပ်ရဲ့တထွန်းလေးကလေးရေစီးချောင်းလေးကိုဝယ်ပြီးဒုက္ခရောက်ခဲ့ဘူးတယ်။ကျွန်ုပ်ကသင်္ဘောပြက်ချီရကိုစူးစမ်းပြီးလောက်ခတ်လာတဲ့အခါမှာသင်္ဘောဘက်မှာဒုက္ခရောက်နေတဲ့လူသားများရှိနေတယ်။အဲ့ဒီလူများကိုကျွန်ုပ်တဆွမ်းတမ်းများကုညီရန်ဇောပြလိုက်တယ်။ကျွန်ုပ်ရဲ့တထွန်းလေးမှာပေါမုတ်ရည်နဲ့အရက်များပါတယ်။ဒဏ်ရာအနာတရားရှိသူကိုပြုစုရန်ဆေးတက်တာလည်းပါလာခဲ့တယ်။သင်္ဘောပြက်ရှိရာကိုရောက်တဲ့အခါမှာဝဲကြောင်ရေစီးကြောင်တစ်ခုကကျွန်ုပ်ရဲ့လေကလေးကိုဆွဲယူတဲ့အခါမှာကျွန်ုပ်ကတတိစည်းစွာနဲ့ခြောက်ထိုင်လိုက်တယ်။ကျွန်ုပ်ကသင်္ဘောပြက်ကိုရောက်တဲ့အခါမှာကြောက်စွာတစ်ခုကြားမှာညက်ပြီးစိစိညံ့ညက်ချနေတဲ့သင်္ဘောကိုစိတ်နှလုံးမချမ်းမြေ့ဖွယ်မြင်တွေ့ရတယ်။သင်္ဘောပေါ်ကိုရောက်တဲ့အခါမှာအခန်းတစ်ခုမှာလူတအုပ်နဲ့တအုပ်ပွင့်ဖက်ပြီးတည်ဆုံးနေတဲ့သင်္ဘောသားညားကိုတွေ့ရတယ်။သင်္ဘောပြက်တဲ့ညကအလွန်ကြီးမားတဲ့လှိုင်လုံးကြီးများကြောင့်အခန်းထဲကိုရေဝင်ပြီးသိဆုံးနေခြင်းဖြစ်တယ်။သင်္ဘောပေါ်မှာအသက်ရှိဟူ၍သဆုံးတယောက်ကမှမတွေ့ရပါ။ဒီရေကြချင်ဖြစ်တဲ့အတွက်သင်္ဘောရဲ့ဝမ်းပိုက်ထဲမှာရှိတဲ့အရက်စီတချို့ကိုမြင်တွေ့ရတယ်။ကျွန်ုပ်က
အရက်စိတ်တလုံးကိုလှေပေါ်ကိုတင်ရချင်တယ်။ဒါအပြင်မဖွေးရသေးတဲ့တစ်တာနှလုံးကိုလည်းတွေ့ရှိရတယ်။တင်မောကောင်းကင်ထဲမှာတနတ်နေ့ရံမုံများထဲတဲ့တစ်တာနှလုံးကိုတွေ့ရတယ်။ကျွန်ုပ်ကတင်မောဘော်ကနေမချောက်ပြများတကြားလုံးတို့များအတာဘုံငါဘုံများတတိဘော်ရင်မှုများကိုယူဆောင်ခဲ့တယ်။ကြီးတက်ချိန်ကိုဆောက်ပြီးကျောင်းမဲ့ဖွဲ့စည်းစီကြောင်းကိုရှောင်ချပြီးကျောင်းစီကိုပြန်လာခဲ့တယ်။ကျုံးကိုရောက်တဲ့အခါမှာအလွန်ပင်ပန်းနွမ်းနေလာတဲ့အတွက်တောင်ပြင်မှာခန္ဓာနာလိုက်တယ်။တင်းမောပေါ်မှာပစ္စည်းများကိုခန္ဓာအင်္ဂလိပ်ကိုမယူဆောင်ခင်မှာကမ်းလမ်းမှာရှိတဲ့တင်းမောသားရဲ့တချို့ရဲ့အလောင်းကိုမြေမြောက်ပေးတယ်။တင်းမောပေါ်မှာယူဆောင်လာတဲ့တစ်တာကြီးနှလုံးထဲမှာတစ်လုံးကိုတန်တရွေးနဲ့ဖွင့်တဲ့အခါမှာအထဲမှာပါရှိတဲ့အရာများကိုချိန်ပြီးအလွန်အံ့ဩဝါသာသွားတယ်။တင်းမောပေါ်မှာရှိတဲ့တစ်တာထဲမှာရွှေချောင်းများအပြည့်တွေ့ရတယ်။ကျွန်ုပ်ကကြံတက်တာတစ်လုံးကိုကမန်းကနန်းဖွင့်တဲ့အခါမှာရွှေချောင်းများကိုတွေ့ရပြန်တယ်။ကျွန်ုပ်မမျှော်လင့်ပဲတတိဖြစ်ပြီးရွှေချောင်းများကိုလောဘတကြီးကြည့်ပြီးဝမ်းသာအာရုံနဲ့ဟာဟာငါချမ်းသာပြီငါတတိကြီးဖြစ်ပြီဟဲ့။အဲ့ဒီလိုအော်ဟဲ့တယ်။ရွှေချောင်းများကိုယူပြီးတရှုပ်ရှုပ်နှမ်းရှိုင်လိုက်တယ်။ဝမ်းသာဒီမှာပြောဝေရမရှိပါအဲ့ဒီလိုနှမ်းချုပ်ပြီးတစုံတရာကိုစဉ်းစားမိပြီးမျက်မှောင်ကိုကြုံနေကျုံးပေါ်မှာပဲငါတစ်လုံးနေရမယ်ဆိုရင်ဒီရှေ့ချောင်းတွေကဘာလုပ်လို့ရတော့မှာလဲအံ့ဩဖို့ကောင်းလိုက်တာလူသားတွေအလွန်မမောတဲ့ရွှေဟာကျုံးပေါ်မှာဘာမှအတော့မဝင်ပါလားဟောဒီကရွှေချောင်းဒီချောင်းဟာကျုံးပေါ်ကငါးတစ်ကောင်လောက်တောင်းအတော့မဝင်ပါလားတဲကန်နေရာလေးရောက်ရင်ဒီရွှေချောင်းကြီးကရေတစ်ခွက်လောက်တောင်းအတော့ဝင်မှာမဟုတ်ဘူးဟာဟာငါတထိပ်ဖြစ်ပြီတဲ့လူမရှိတဲ့ဂျုံပေါ်မှာတထိပ်ဖြစ်တော့ရောဘာထူမှာလဲအဲ့ဒီလိုတွေ့ပြီးတဲ့ခါမှာရွှေချောင်းများပေါ်လောဘစိတ်ဖြစ်ပေါ်ခြင်းမရှိတော့ပဲကျုံးတဲ့နေရာမှာရှိတဲ့လုံချုံတဲ့နေရာမှာမြုံနေလိုက်တယ်။တနေ့မှာဂျုံးမော့ကကယ်တင်ရှင်များမမျှော်လင့်ပဲရောက်လာပြီးကျွန်ုပ်ကိုကယ်ခဲ့လေရင်ဇာတိမျိုးကိုပြန်ပြီးလူချမ်းသာလုပ်တော်မယ်။တနေ့မှာကျွန်ုပ်ကတောင်ကုန်းပေါ်မှာရှိတဲ့ကင်းစခန်းမှာပန်ဘလူးတလန်နဲ့ပင်လယ်ပြင်ကိုကြီးရှုနေစမှာကျွန်ုပ်ရဲ့ကျုံးကိုဦးတည်ပြီးလှောက်ခတ်နေတဲ့လေတစည်းကိုမြင်ရတဲ့အတွက်အလွန်ထိုင်လန့်တုံ့လောက်သွားတယ်။လေပေါ်မှာလိုက်ပါလာတဲ့လူကြိုင်းများကကျွန်ုပ်ရဲ့မန်ဘလူးထဲမှာမြင်တွေ့နေရတယ်။ကျွန်ုပ်ကစိတ်လုံချစွာနဲ့လက်နက်များကိုအသည့်ပြင်ဆင်ပြီးလူကြိုင်းများကိုစောင့်ကြည့်တယ်။လူကြိုင်းများကတောင်ပြင်ပေါ်ကလေကိုဆွဲတင်ပြီးမီးပုံကြီးတစ်ပုံဖော်နေကြောင်းတွေ့ရတယ်။လူကြိုင်းများကမီးပုံကြီးမှာမီးတောင်ကြီးဖြစ်ပေါ်လာတဲ့အခါမှာဘုံပြောင်းကိုတီးခတ်ပြီးကာခုံကြတယ်။ကြံတဲ့လူကိုင်းများကလေပေါ်မှာရှိတဲ့ကျိုးတုတ်ထားတဲ့လူနှစ်ယောက်ကိုအတင်းအဓမ္မဆွဲခေါ်လာတယ်။လူကိုင်းများကလူနှစ်ယောက်အနက်တယောက်ကိုသင်ပုံဖြင့်ရိုက်လိုက်တဲ့အခါမှာအဲ့ဒီလူမှာလဲချသွားတယ်။ကျွန်ုပ်ကလဲချသူရဲ့ခန္ဓာမှာကိုမတွေ့ဝင်ပါ။လူကိုင်းများကအဲ့ဒီလူကိုဝိုင်းဝန်းထိုးခေါ်ကြတယ်။နောက်ဆုံးမှာလူကိုင်းများကွယ်နေတဲ့အတွက်အဲ့ဒီလူကိုမမြင်ရတော့ပါကျွန်ုပ်ကလူကြီးများရဲ့အပြုံကိုချိန်ပြီးအော့ကလီဆန်လာပြီးခြံထဲလူတယောက်ရဲ့အသက်ကိုကဲတင်လို့စိတ်များဖြစ်ပေါ်လာတယ်။လူကြီးများထံမှာလေးများလန်းလန်းများရှိတော့လဲကျွန်ုပ်ရဲ့တဏှာများကိုချိန်နိုင်မယ်လို့မထင်ပါဒါပေမဲ့လူကြီးများရဲ့အင်အားများပြားလာပြီးလူ20နေပါရှိတယ်။ကျွန်ုပ်ကတဏှာတလက်ကိုယူပြီးတပ်ပင်များကိုအခါခွဲပြုပြီးတောင်ပေါ်ကနေပြေးဆင်းလာခဲ့တယ်လူကြီးများနဲ့အတော်အတန်နေတဲ့နေရာကိုရောက်တဲ့ခါမှာကြောက်တုံးကြီးတစ်ထောင်တော့မှပုံခွဲလိုက်တယ်။အဲ့ဒီခါမှာလူကြီးများဖမ်းထားတဲ့လူတစ်ယောက်ကကျိုးများပြေးသွားပြီး၎င်းတို့လက်ကလွန်မြောက်အောင်ပြေးတယ်။အဲ့ဒီလူကကျွန်ုပ်ရှိရာကြောက်တုံးကြီးဘက်ကိုပြေးလာနေတယ်။လူသားစားလူကြီးတစ်ယောက်ကတားကောင်တော့ကိုတိတ်ကြီးမကြီးလိုက်လာနေတယ်။ကျွန်ုပ်ရှိရာကြောက်တုံးကြီးနဲ့လူကြီးများရဲ့ကြားရေပြင်းလေးတစ်ခုသာရှိတယ်။လူကြီးများလက်မှထွက်ပြေးလာသူကရေခူးချွန်းချွန်းရရှိပြီးရေပြင်ကိုကူတန်လာခဲ့တယ်။လူကြီးများအနက်တယောက်ကကမ်းပေါ်မှာနေခဲ့ပြီးကျန်တဲ့နှစ်ယောက်ကရေထဲကိုကူးခတ်ပြီးလာတယ်။ကျွန်ုပ်ကလူကြီးများကိုတိုက်ခိုက်ရန်ဆုံးဖြတ်လိုက်ပြီးကြောက်တုံးတော့ကနေထွက်ပြီးပထမဆုံးကုန်းပေါ်တက်လာသူကိုတတ်နှက်တင်းနေရိုက်တယ်။လူကြီးများကမမျှော်လင့်ပဲကျုံးပေါ်မှာလူသားတယောက်ကိုတွေ့ရတဲ့အတွက်အလွန်အံ့ဩသွားတယ်။ကျန်လူကိုင်းကရေပေါ်ကနေတက်ပြီးကျွန်ုပ်ကိုပဆိုင်နဲ့ခုတ်တယ်။ကျွန်ုပ်ကခြောက်လုံးပြုတ်ကိုထောက်ကဒိုင်းကနေပြတဲ့ခါမှာလူကိုင်းရေထဲကိုဂျုံးမြန်ပြီး
ကြာသွားခဲ့တယ်။ခြေလောင်နဲ့တနတ်တန်ကလူတိုင်းများကိုထိတ်လန့်တော်လှန်သွားစေတယ်။တနတ်တန်ကိုမိုးချိုးပြတ်တလာချိန်မှတ်ပြီးလှိမြောင်းဖို့တက်ပြီးကျုံးကနေဂမုရှုတို့လောက်ခတ်ပြီးပြေးတယ်။အဲ့ဒီခါမှာလူတိုင်းများလက်ကနေထွက်ပြေးလွမြောက်လာသူကကျွန်ုပ်ကိုအရှင်သခင်အဖြစ်အသိမဲ့ပြုတဲ့အနေနဲ့ကျွန်ုပ်ရဲ့ခြေတော်အနီးမှာဝတ်ချလိုက်တယ်။အဲ့ဒီလူကလူတိုင်းတူဦးဖြစ်တယ်။လူသားစားလူရိုင်းများကလူရိုင်းအချင်းချင်းပင်မထင်မထင်တလို့တက်ပြတ်စားတာပုံရတယ်။ကျွန်ုပ်ကမြေပေါ်မှာဝတ်သွားနေသူကိုကျွန်ုပ်ရဲ့နောက်မှာလိုက်ခဲ့ရန်လက်အချေအနဲ့ပြတယ်။လူရိုင်းကကျွန်ုပ်ရဲ့ခန္ဓာအိမ်ကိုရောက်တဲ့အခါမှာအံ့ဩဝေရာဖြစ်နေခဲ့တယ်။အရာရာကသူ့အတွက်အထူးဆန်းဖြစ်နေတယ်။ကျွန်ုပ်ရဲ့စပားဆိုင်ခင်ကို၎င်းမွေးမြူထားတဲ့စိတ်မျိုးကို၎င်းစကားပြောတတ်တဲ့ချက်သူရဲ့ကို၎င်းအော်စွာနဲ့ကြည်နေတယ်။အဲ့ဒီလူတိုင်းနဲ့ကျွန်ုပ်ရဲ့ကြားမှာဆက်သွယ်ရဘာသာစကားအခက်ခဲရှိတယ်။လူတိုင်းကအသက်20လရှိတဲ့လူငယ်လေးတဦးဖြစ်တယ်။ကျွန်ုပ်ကလူတိုင်းလေးကိုစားတော့ဖွယ်ရများကြွေးမွေးတဲ့အခါမှာစားလောင်စွာနဲ့အငံမရစားတယ်။ဘိုက်ပြစ်သွားတဲ့လူတိုင်းကအိတ်ဆက်ရံလက်အချံရံပြတဲ့အခါမှာလူတိုင်းငယ်ကနှစ်ချိုက်စွာအိမ်ပေါ်ကျသွားတယ်။ကျွန်ုပ်ကအိပ်ပျော်နေတဲ့လူရိုင်းငယ်လေးကိုကြည့်ပြီးလူသားတယောက်ရဲ့အသက်ကိုကဲ့တင်ရတဲ့အတွက်အလွန်ကျေနပ်စွာဝမ်းမြောက်တယ်လို့ခံစားရတယ်။ကျုံးပေါ်မှာကျွန်ုပ်နဲ့နေထိုင်ရန်အဖော်တယောက်ရခဲ့ပြီးဒါပေမဲ့အဲ့ဒီအဖော်ကြောင့်ကျွန်တော်အပေါ်လူသားစားလူရိုင်းများရဲ့အနယ်ပေးခြင်းကိုခံရနိုင်တယ်။လူရိုင်းများက၎င်းတို့ရဲ့ဆောက်ကိုလူယူထားတဲ့အတွက်ကျွန်ုပ်ရှိရာကိုအုပ်စုဖွဲ့ပြီးလာရောက်ပြီးတိုက်ခိုက်နိုင်တယ်။ဘလုံးပင်ဖြစ်စေလူတိုင်းငယ်လေးရဲ့အသက်ကိုဂယုဏသက်ဆောင်နဲ့ကဲ့တင်ခဲ့တဲ့အတွက်ကြုံတွေ့လာတဲ့အနေအကောကျွန်ုပ်ရင်ဆိုင်မယ်။ကျွန်ုပ်ကအိပ်ပျော်နေတဲ့လူတိုင်းငယ်လေးအကြောင်းကိုနေ့စဉ်မတိုင်ရရန်စာအုပ်ကိုဖွင့်တဲ့အခါမှာစာအုပ်မှာယနေ့ကတောက်ကြနေဖြစ်ကြောင်းတွေ့လိုက်ရတယ်။တောက်ကြနေမှာကျောင်းပေါ်မှာတကူတဲ့အထီးကျန်ဖြစ်နေတဲ့ကျွန်ုပ်ထံကိုရောက်လာတဲ့လူတိုင်းငယ်အမေကိုဖိုးတောက်ကြလို့နာမည်ပေးရရစီတယ်။ဖိုးတောက်ကြဖိုးတောက်ကြမြမဆံပြီးခေါ်လို့ကောင်းတဲ့လမ်းမယ်လေးပဲတူးလေးချွတ်ဆိုပြီးချိန်နေနေတယ်ကျွန်ုပ်ကနောက်ပိုင်းမှာဖိုးတောက်ကြလို့အမိကိုပဲအတိတ်ကြပေးလိုက်တယ်လူတိုင်းငယ်လေးကကျွန်ုပ်ကိုအရှင်တကယ်ပြည့်မှတ်လေအခါမှာကျွန်ုပ်ပေးတဲ့နာမည်ကိုကောင်းစွာခံယူတယ်လူတိုင်းငယ်လေးအိမ်ရောက်လာတဲ့အခါမှာကျွန်ုပ်တို့က၎င်းကိုစားတဲ့တွေ့ဆုံခဲ့တဲ့ကမ်းသက်ဘက်ကိုရှောင်းလန်းခဲ့တဲ့အခါမှာကျွန်ုပ်တနက်တင်းနဲ့ရလိုက်တဲ့လူတိုင်းကပြန်လဲတတိယလာတယ်။လူတိုင်းငယ်ကပြန်လဲတတိယလာတဲ့လူတိုင်းကိုကြည့်ပြီးကျွန်ုပ်ကို၎င်းတို့ဘာသာနဲ့တစုံတရာပြောတယ်။အဲ့ဒီလူတိုင်းငယ်စကားကိုကျွန်ုပ်နားမလည်တော့လဲကျုံးဘုတ်ကိုရောက်တဲ့သုံးနှစ်အတွင်းမှာလူသားတို့ရဲ့စကားကိုပထမဆုံးကြားရတဲ့အတွက်အလွန်ဝါသားတယ်။လူတိုင်းငယ်လေးကလက်အချေအနဲ့ကျွန်ုပ်ခါမတာကိုတောင်းနေတယ်။ကျွန်ုပ်ကလက်ထဲကထားကော၎င်းကိုပေးတဲ့အခါမှာလူရိုင်းငယ်လေးကလူသားစားလူရိုင်းကောင်းကိုဓာတ်နဲ့တီးခဲနေအောင်ဖြတ်ချလိုက်တယ်။ကျွန်ုပ်ကလူရိုင်းငယ်လေးရဲ့လှည့်မြတ်တွက်လက်ပေါက်ကိုသဘောချမိတယ်။ဒီလူငယ်ကတံမာဖြတ်လက်ပြီးတူရသက်တည်ရှိပုံရတယ်။လူရိုင်းငယ်လေးကကျွန်ုပ်တန်းတန်းနဲ့ပြလိုက်တဲ့လူရိုင်းရဲ့ကောင်းကိုတွားကြည့်ပြီးအံ့ဩနေတယ်။အဲ့ဒီလူရိုင်းကကျွန်ုပ်ဘလို့တိုက်ခိုက်လိုက်ခြင်းကိုနားလည်ပုံများပါလူတိုင်းငယ်လေးကလူသားဆိုင်လူရဲနှစ်ယောက်ရဲ့အလောင်းကိုကျွင်တူပြီးမြုပ်တယ်။အဲ့ဒီလိုမြုပ်နေခြင်းမှာကျွန်ုပ်နောက်ကိုလောင်းရောက်ခတ်လိုက်တဲ့လူတိုင်းများမသိမြင်နိုင်အောင်ဖြစ်တယ်။လူတိုင်းငယ်ကတဲပြင်းမှာလက်နဲ့ရပ်ပြီးကျွင်းကိုထိုးပြီးလူနှစ်ကိုယ်စားကျဲတဲ့ကျွင်းတစ်ကျွင်းမှာမြုပ်နေတယ်။သူ့ရဲ့အမူအရာကိုကြည့်ပြီးကျုံးပေါ်မှာအထီးကျန်ဖြစ်နေတဲ့ကျွန်ုပ်အတွက်အဖို့ကောင်းဖြစ်လိမ့်မယ်လို့ယုံကြည်မိတယ်။ပထမဦးစွာလူတိုင်းငယ်နဲ့ပြောဆိုဆက်ဆက်တတ်အောင်ကြိုးစားခဲ့တယ်။လူတိုင်းငယ်လေးရဲ့နာမည်ကိုဖိုးတောက်ကြလို့သိအောင်တည်ပေးတယ်။ဒါအပြင်ဟုတ်တယ်မဟုတ်ဘူး၊သိတယ်မသိဘူး၊စတယ်လက်ကူရဲစကားအသုံးအနှုန်းများကိုစတင်ပြီးတင်ကြပေးတယ်။လူတိုင်းငယ်လေးဖိုးတောက်ကြကအံ့ဩဝဲကောင်းအောင်မှတ်ညံကောင်းတာကိုတွေ့တယ်။ကျွန်ုပ်ကဖိုးတောက်ကြကိုကျွန်ုပ်ဖုတ်ထားတဲ့ပေါင်ပေါတလုံးကိုပေးပြီးစားတော့စေပြီးစားလို့ကောင်းမကောင်းလက်အခြေအနေနဲ့မေးတဲ့အခါမှာအဲ့ဒီမှာတဆင့်ကောင်းတယ်မကောင်းဘူးဟုတဲ့စကားကိုသင်ပေးတယ်။ကျွန်ုပ်ကဖိုးတောက်ကြရဲ့အဝတ်အစားအတွက်ကျုံးမုတ်ကိုရောက်ရှိပြီးဒုတိယမြောက်သင်္ဘောပြတ်မှရရှိတဲ့သင်္ဘောသားရဲ့ပေါင်းပီကိုဝတ်ဆင်စေတဲ့အခါမှာလူရိုင်းငယ်လေးဖိုးတောက်ကြနဲ့
ကွက်တီဖြစ်နေတယ်။ဖိုးတောက်ကြာကတသက်မှတစ်ချိန်မြောက်ဘောင်းမီမဝေဖူးတဲ့အတွက်သူ့ရဲ့ပေါင်ကြောကမကြာခဏလက်နဲ့ပုံနေတယ်။ကျွန်ုပ်ကသဘောကျစွာနဲ့ရေမော်ရတယ်။ဒါ့အပြင်ဖိုးတောက်ကြာအတွက်စိတ်တည်ရင်ကျွန်ုပ်ကိုယ်တိုင်ကြားခင်တဲ့ကိုချုပ်ပေးခဲ့တယ်။ရုံတည်ရင်အုတ်ထုတ်တလုံးကိုလည်းချုပ်ပေးတဲ့အတွက်ဖိုးတောက်ကြာလေးကအုတ်ထုတ်ကိုဆောင်ပြီးသဘောကျနေတယ်။သူကကျွန်ုပ်နဲ့တန်းတူအဝတ်စားများဝယ်ရတဲ့အတွက်ချိန်နဲ့နေရရှိတယ်။ဒါပေမဲ့အဲ့ဒီအဝတ်စားများကိုဝိကစားမှမတည်တတ်မတိုင်တတ်အောင်ယာယံနေ။လူကြီးများရဲ့တဘာဝအတိုင်းအဝတ်ကင်းမဲ့စွာနေထိုင်ကြတဲ့အတွက်အဝတ်စားမဝတ်တတ်ခြင်းဖြစ်ပုံရတယ်။ကျွန်ုပ်ကအစာပိုင်းမှာဖိုးတောက်ချာကိုမယုံကြည်တဲ့အတွက်ကြောင့်တင်းရဲ့တွင်ပိုင်းမှာရှိတဲ့လက်နက်ခဲများရှိတဲ့လှိုင်ကူတွင်းကိုမဝင်ခိုင်ခဲ့ပါ။ဒါပေမဲ့နောက်ပိုင်းမှာဖိုးတောက်ချာရဲ့ရိုးသားပြုံစင်မှုနဲ့ကျွန်ုပ်အပေါ်တခင်လိုရိုးတည်လေးစားမှုကိုရိမ့်မိတဲ့ခါမှာ၎င်းကိုတားမြစ်ခြင်းမရှိတော့ပါ။နောက်ခါများမှာဖိုးတောက်ချာကကျွန်ုပ်အတွက်အသက်ကိုပဲဆွတ်လွတ်မဲ့လူဖြစ်ကြောင်းသိခဲ့ရတယ်။ကျွန်ုပ်ကဖိုးတောက်ချာကိုမြန်မာစကားပြောတတ်အောင်တဖြည်းဖြည်းနဲ့သင်ကြားပေးခဲ့တယ်။ဖိုးတောက်ချာကလူတိုင်းတယောက်ဖြစ်တော့လဲအလွန်ကြောက်ကောင်းပြီးတက်လွယ်တယ်လေခဲ့တယ်။ကျွန်ုပ်တင်ပေးတဲ့မြန်မာစကားအသုံးအနှုန်းများကိုအချိန်တိုလေးတွင်းမှာကြွန့်ကျင်လာခဲ့တယ်။ကျွန်ုပ်နားလည်အောင်ဖိုးတောက်ချာကမြန်မာစကားပြောဆိုတတ်လေရင်ကျွန်ုပ်မှာအလွန်ပီတိဖြစ်မိတယ်။လူသူအယောက်ပေါင်းမရှိတဲ့ဒီနေရာမှာစကားပြောဖို့လောက်တန်ဖိုးရှိတဲ့အရာမရှိတော့ပါ။လူသူမနေတဲ့တုန်းမှာဖိုးတောက်ချာကကျွန်ုပ်အတွက်အဖို့ကောင်းတယောက်ဖြစ်တဲ့အတွက်လူတိုင်းများရဲ့အနေလောက်မရှိလေရင်ကျုံးမှတသက်လုံးနေဆိုရင်နေနိုင်တယ်။ကျွန်ုပ်ကဖိုးတောက်ချာကိုတပြည်ရင်တူးလိုမှတ်ယူတဲ့အခါမှာဖိုးတောက်ချာရဲ့လူသားစားတတ်တဲ့ဇယိုက်ဆိုးကြီးကိုပြုပြင်ရန်စူးစမ်းတယ်။တနေ့မှာကျွန်ုပ်နဲ့ဖိုးတောက်ချာကအမဲလိုက်ရန်တော်လေးကိုထွက်ခဲ့တယ်။ကျွန်ုပ်ကဖိုးတောက်ချာရောက်ပြီးအမဲလိုက်ခြင်းကိုယနေ့မှပြန်လဲပြီးစတင်ခြင်းဖြစ်တယ်။ဖိုးတောက်ချာနဲ့လဲလဲပြီးတောင်ဆိုင်ကြီးတစ်ခေါက်ကိုတွေ့တဲ့အခါမှာဖိုးတောက်ချာကိုပြတဲ့အခါမှာဖိုးတောက်ချာကကျေလောင်နဲ့တသက်တဲ့ကြောင့်အလွန်ထိုင်လန့်သွားတယ်။ကျွန်ုပ်ကတနက်ထိမှန်တဲ့စိတ်ကြီးကိုသွားရောက်ယူဆောင်ရန်ပြောတဲ့အခါမှာဖိုးတောက်ချာကဝေးကွာတဲ့အရာမှာလဲကျတည်ဆောင်နေတဲ့စိတ်ကြီးကိုတက်အံ့တောသွားပြီးတည်တယ်။ဖိုးတောက်ချာကအဲ့ဒီချိန်ကစပြီးတနက်ကိုအလွန်ထိုင်လန့်တောင်းလို့တည်။နောက်ပိုင်းမှာကျွန်ုပ်မရှိတဲ့အခါမှာတနက်မြောက်ကမဝင်မရဲသွားရောက်ကြည့်ရှုကနှုတ်ကနေတတတို့ပြောတယ်အဲ့ဒီလိုပြောဆိုနေခြင်းမှာတနက်ကသူ့ကိုမတက်ရန်အသက်ပေးမှချတာပေးရန်တောင်းပန်နေခြင်းဖြစ်တယ်။တကယ်လို့ကျွန်ုပ်ထံမှာခွင့်ပြုချက်ရလျင်တနက်ကိုပင်ကိုးကွယ်ပါသချင်ကိုရတယ်။အဲ့ဒီနေ့ကကျွန်ုပ်ကအမဲလိုက်လို့ရရှိတဲ့စိတ်ကြီးကိုတစိုးနဲ့ခင်တဲ့အခါမှာစိတ်ကြီးကိုတော်လိုက်ထားတဲ့ထော်ပန်နဲ့အမွှေးချိုင်များကြောင့်စားကျင်စပွဲမွေးချိုင်လာတယ်။စိတ်ကြရရှိတဲ့အခါမှာကျွန်ုပ်ကစိတ်ကင်ကိုဒါနေဖယ်ပြီးဖိုးတောက်ချာကိုအနေငယ်စားစေတယ်။ဖိုးတောက်ချာကအရသာခေါင်းပေါ်နဲ့စိတ်ကွန်ကိုမစားဘူးတဲ့အတွက်ကျွန်ုပ်ရဲ့လက်ရောက်ကိုစားမိပြီးရှာလေသွားဟန်နဲ့အလွန်ကောင်းကြောင်ချီးမွမ်းနေ။ကျွန်ုပ်ကအဲ့ဒီနေရာစားပြီးအမဲလိုက်ရတဲ့ဓားခေါင်းများကိုအရသာခေါင်းပေါ်အောင်ချက်ပြုတ်ကျွေးမိတဲ့အခါမှာဖိုးတောက်ချာကလူသားကိုမစားရန်အချိန်ချင်းဖန်ဖန်ကတိပေးတယ်။ကျွန်ုပ်ကဖိုးတောက်ချာကိုလူသားမစားရန်ပြုပြင်နိုင်တဲ့အတွက်ဝါသာမိတယ်ဖိုးတောက်ချာကကျွန်ုပ်လုံနေကြအလုံးမျိုးကိုပြုတ်လုတဲ့ရန်လေ့ကျင့်ပေးခဲ့တယ်မူပြောစကားများကိုဖော်စေတယ်သခေါနဲ့တန့်စင်ခိုင်တယ်ဖိုးတောက်ချာကစပားများကိုကောင်းစွာတန့်စင်နိုင်ခဲ့တယ်ဖိုးတောက်ချာတန့်စင်ပြီးတဲ့မူပြောစကားများကိုပုံမပြအောင်မိဖုံပြတယ်ဖိုးတောက်ချာကတေချာစွာမသားတဲ့အတွက်မကြပြီးမှပေါပေါပုတ်တက်လာတယ်ကျွန်ုပ်ကဖိုးတောက်တာရောက်ရှိလာတဲ့အတွက်စားနေရခါကိုရခင်ခါတဲ့နစာတို့ပြီးပြုလုပ်ခဲ့တယ်။ဖိုးတောက်ချာကအဲ့ဒီလုံများကိုစိတ်ပါဝင်စားစွာနဲ့ပျော်ရွှင်စွာလုပ်ကိုင်ပေးခဲ့တယ်။ကျွန်ုပ်ကျုံးပေါ်ရောက်တဲ့သုံးနှစ်အတွင်းမှာယခုအချိန်ကာလကပြင်းရည်ညီငွေမှုအနေပါသောအချိန်ဖြစ်တယ်။ဖိုးတောက်ချာရောက်လာတဲ့အခါမှာကျွန်ုပ်ရဲ့ကျုံးပေါ်မှာနေရတဲ့ဘဝကဆိုပြလာခဲ့တယ်။ကျွန်ုပ်တို့ကြောင့်လူသားစားလူတိုင်းများအတန်ကြာအောင်ရောက်မလာတော့လဲကျွန်တော်အနေနဲ့တတိကြီးစွာထားပြီးနေထိုင်ရတယ်။တကယ်လို့လူတိုင်းများကျုံးပေါ်ကိုလာရောက်တိုက်ခတ်တဲ့အခါမှာဖိုးတောက်ချာကကျွန်ုပ်ဘက်ကနေတက်တက်တအားကူညီရင်ကောင်းမယ်လို့တွေးမိတယ်။
အဲ့ဒီလိုကူညီနိုင်ရတဲ့အတွက်ဖိုးတောက်ချာကိုတနက်ပြစ်တပေးရန်ဆုံးဖြတ်လိုက်တယ်။ဒါပေမဲ့ဖိုးတောက်ချာကတနက်ကိုတကိုးချင်လိုထင်မှတ်ပြီးကြောက်ရွံ့နေတဲ့အခါမှာ၎င်းသားလက်အောင်အတော်ပင်ရှင်းပြရတယ်။ချစ်တော့ကရမ်းမုန်းတဲ့ကြည်စံများကိုဖြုံးတီးရန်ဆန္ဒမရှိတော့လဲ။ဖိုးတောက်ချာတနက်ပြစ်တဲ့ရန်အရေးကြီးတဲ့အတွက်၎င်းကိုတနက်ပြစ်တင်ပေးခဲ့တယ်။ဖိုးတောက်ချာကတနက်ထဲကိုကြည်တိုးချင်းကိုလဲခုစွာတီးခဲ့တယ်။ဒါအပြင်တနက်ထဲကိုရမ်းမုန်ထဲပြီးစောင့်တရရတဲ့နီလမြောက်ကိုတင်ပြပေးတယ်။ဖိုးတောက်ချာတနက်ကင်ကျွမ်းကျင်တဲ့အခါမှာတနက်ပြင်းဒီကိုတင်ကြပေးခဲ့တယ်။ဒီနေ့မှာဖိုးတောက်ချာကကျွန်ုပ်ခြံထဲမှာစိတ်တိုးကြီးတစ်ခေါက်ကိုတနက်နဲ့ချိန်ပြီးပြတဲ့အခါမှာစိတ်တိုးကြီးလဲကျသွားတဲ့အတွက်ဖိုးတောက်ချာကအလွန်ပျော်နေတယ်။သူကတနက်ကိုလည်းအလွန်သဘောကျတယ်။ဖိုးတောက်ချာတနက်ကိုနှက်တက်လာတဲ့ခါမှာစူးစားပန်းစားတင်ယူတဲ့ခါမှာလာအနှဲငယ်တွင်တနက်ပြေကြွန်ကျင်လာခဲ့တယ်။ကျွန်တော်တို့ကလူပြိုင်းများရောက်လာတဲ့ခါမှာခုခံဖို့အသင့်ဖြစ်နေခဲ့ပြီ။ဒါပေမဲ့လူပြိုင်းများကျွန်တော်တို့ရဲ့ကျုံကိုရောက်မလာခဲ့ပါ။ဖိုးတောက်ချာကျွန်တော်ထံကိုရောက်ရှိခဲ့သည်မှာတနေပြေခဲ့ပြီ။ညံကောင်းတဲ့ဖိုးတောက်ချာကတနက်အတွင်းမှာမြန်မာစကားများစွာကိုတင်ယူတက်မြောက်ခဲ့တယ်။ကျွန်တော်နဲ့ဖိုးတောက်ချာကတယောက်နဲ့တယောက်မြန်မာစကားအပြန်အလှန်ပြောဆိုခဲ့တယ်။ဖိုးတောက်ချာကမြန်မာစကားပြောချင်းကိုကျွမ်းကျင်ခြင်းမရှိသေးတော့လဲ။ကျွန်တော်အတွက်လိုအပ်တဲ့စကားပြောဖို့မရှိသေးမှာလင်းနေရှိပြီဖြစ်တဲ့အတွက်စကားပြောရသည်မှာအရသာအလွန်ရှိလာတယ်။ကျုံးပေါ်မှာတယောက်တည်းအထူးကြံနေတိုင်းခဲ့စဉ်ကလောကမှာအလိုအဆုံကစကားပြောဖို့ဖြစ်တယ်လို့ကျွန်တော်ရဲ့နေစဉ်မှတ်တမ်းမှာရေးသားခဲ့ပူတယ်။သူစံပွဲရခေါင်းတာကလူချားထဲမှာနေထိုင်စဉ်ကကျွန်ုပ်မှာစကားနည်းသူတယောက်ဖြစ်တဲ့အပြင်မလွတ်အပ်ဘဲစကားများများပြောသူကဂျုံမုံသူဖြစ်တယ်။အခုချိန်မှာဂျုံမုံမှာတကောတဲ့နေရတီမှာစကားပြောဖို့ကတတာခဲ့ခြင်းဖြစ်တယ်။လူလောကမှာအဖို့ဆိုတဲ့အရာကအလွန်အရေးကြီးတယ်။လူကဂုံပကာသနာမရှိဘဲနေနိုင်တဲ့တစ်တော်လို့ကျွန်ုပ်ထင်တယ်။ဘာကြောင့်လဲဆိုတော့ကျွန်ုပ်ကကျုံးပေါ်မှာဟန်ဆောင်မှုကင်းမဲ့စွာနေထိုင်နိုင်တဲ့အခါမှာပို၍ပို၍နှစ်သက်ပျော်ရှင်လာမိတယ်။သူတစ်ပါးရဲ့ဥစ္စာစီပွားတိုးတက်တဲ့အခါမှာအဲ့ဒီလူလိုမျိုးဥစ္စာစီပွားတိုးတက်ခြင်းနဲ့ကျွန်ုပ်မှာတိုးတက်နိုင်တဲ့အခွင့်အရေးမရှိတဲ့အခါမှာမနာလိုဝင်တိုစိတ်များဖြစ်ပေါ်မိတယ်။ဝင်တိုစိတ်ကအလွန်ကြောက်မွေကောင်းတယ်။လူတအုံးနဲ့တအုံးပြိုင်ဆိုင်နေတာကအလွန်ပင်မဆင်ရလာတယ်။လူလောကမှာအရာရာကုန်ပြိုင်ဆိုင်ကြတယ်။ဥစ္စာစီဝါပြိုင်တယ်။ပညာဝပြိုင်တယ်။ဂုံပကာသနာကုန်ပြိုင်ဆိုင်တယ်။မိမိကိုယ်တိုင်ပြိုင်ယုံတာမကဇနီးမယားလင်းယောက်ျားကိုလည်းပြိုင်ဆိုင်ခိုင်းတယ်။သားသမီးများကိုလည်းချမ်းသာမပေးပါ။ဒီလောက်ပြိုင်ဆိုင်နေသမျှပင်မဆင်းရဲမှာမလွယ်တော့ပါ။ကျွန်တော်ရဲ့ချောမှာအဲ့ဒီအရာများအလုံးကင်းမဲ့ပါတယ်။ဒါကြောင့်အတ္တမန္တရောပါပြီးပျော်ရှင်နိုင်နေဖြစ်တယ်။ကျွန်ုပ်ကအားလက်တဲ့ချိန်မှာဖျားမရှိတရားမရှိတဲ့ဖိုးတောက်ချာကိုဘာသာတရားကမ်းရှာနိုင်အောင်သင်ပြပေးခဲ့တယ်။ကျွန်ုပ်ကဗုဒ္ဓဘာသာဝင်တယောက်ဖြစ်တော့လဲဘာသာတရားနဲ့ပတ်သက်ပြီးနက်နက်နဲနဲသိနာလေခြင်းမရှိပါ။ဒါကြောင့်ကျွန်ုပ်နားလေတယ်လို့ပြောပြတယ်။ဖိုးတောက်ချာလေးကစကားအပြောဆိုကျွမ်းကျင်လာတဲ့အခါမှာကျွန်ုပ်ကိုသူ့ရဲ့ဘဝနောက်ကြောင်းကိုပြောပြခဲ့တယ်။ဖိုးတောက်ချာတို့လူတိုင်းမျိုးနွယ်ကြာရွာလူတိုင်းမျိုးနွယ်လို့ခေါ်ဆိုတယ်။၎င်းကိုဖန်ဆီလာတဲ့လူသားစားလူတိုင်းများနဲ့ဖိုးတောက်ချာတို့လူမျိုးစုများတိုက်ပွဲဖြစ်ပါပြီးဖိုးတောက်ချာတို့ရှုံးတဲ့အတွက်တပ်ပြတ်စားတော့ရန်ခေါ်ဆောင်လာခဲ့ခြင်းဖြစ်တယ်။လူသားစားလူတိုင်းများကလူသားကိုစားသည်ဆိုတော့လေတိုက်ပွဲမှာအနိုင်ရပြီးဖန်ဆီရမိသူကသာစားတော့ကြောင်းသိရတယ်။ကျွန်ုပ်ကရခင်ကလူတိုင်းများကိုအချောင်းမဲ့လူသားစားတယ်လို့ထင်မြင်ခြင်းဖြစ်တယ်။ယခုဖိုးတောက်ချာရဲ့ပြောစကားအရာလူတိုင်းများကစစ်နိုင်တဲ့အခါမှာသာအောက်ပွဲခဲ့ပြီးစားတော့ကြတယ်။ဖိုးတောက်ချာပြောပြတဲ့ဘဝနောက်ကြောင်းထဲမှာစိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာတစ်ခုပါရှိတယ်။အဲ့ဒီခါမှာဖိုးတောက်ချာလေးကလုံခဲတဲ့နေ့ကမှုန်တိုင်းအကြီးကြီးတိုက်ခဲ့တယ်။မှုန်တိုင်းတိုက်ပြီးတော့လှေကြီးတစ်စီးနဲ့ဆရာလို့လူမျိုးတွေကျွန်တို့ကြုံကောရောက်လာကြတယ်။အဲ့ဒီခါမှာကျွန်တော်ကဖိုးတောက်ချာပြောတဲ့စကားကြောင့်မျက်မှောင်ကြုံပြီငါတို့လူမျိုးတွေမင်းတို့ရောက်ကောမှုန်တိုင်းမိပြီးရောက်လာတယ်ဟုတ်လားသူတို့ဘယ်နှယောက်ရှိလဲအဲ့ဒီခါမှာဖိုးတောက်ချာကသူ့ရဲ့လက်များကိုချိုးပြီး15ရောက်လောက်ရှိတယ်သူတို့ရဲ့လေကြီးပင်လယ်ထဲမှာနေပြီးတော့အသက်ငယ်လေးနဲ့လာတယ်လို့ပြောတယ်ဖိုးတောက်ချာရဲ့စကားကြောင့်
ကျောင်းဘော်ကိုရောက်ရှိသူများကိုစိုးရိမ်စိမ်းနဲ့မင်းတို့လူမျိုးတွေကျောင်းဘော်ကိုရောက်လာတဲ့သင်္ဘောသားတွေကိုတတ်စားလိုက်ပြီလားဖိုးတောက်ချာလေးကခေါင်းကိုရမ်းနေကျွန်တော်တို့လူမျိုးတွေကလူသားစားတယ်ဆိုတာရန်သူကိုမှစားတာကျွန်တော်တို့ကကျောင်းကိုဒုက္ခရရတဲ့လူကိုမစားဘူးသူတို့ကိုကျောင်းပေါ်မှာကောင်းကောင်းမွန်မွန်ကျွေးဝေထားပါတယ်ကျွန်တော်ကဖိုးတောက်ချာရဲ့စကားကြောင့်လက်မအောင်ကြုံပြီဒါဆိုရင်သူတို့တွေကျောင်းပေါ်မှာရှိသေးလားဖိုးတောက်ချာလေးကခေါင်းကိုငိန်နေရှိပါလေဆရာသူတို့ကျောင်းပေါ်မှာပျော်နေကြပါပြီကျွန်တော်တို့လူမျိုးမိမတွေကိုတောင်းယူထားကြပါတယ်ကျွန်တော်ကဖိုးတောက်ချာရဲ့စကားကြောင့်ကျုံးဘော်ကသင်္ဘောပြော့၍ရောက်ရှိလာသူများနဲ့တွားရောက်ပူပေါင်းပြီးဇာတိရဲ့မြေကိုပြန်ရန်စူးစမ်းကြံစည်များထပ်ပေါ်လာတယ်။ဒါကြောင့်ဖိုးတောက်ချာလေးကို၎င်းတို့နေထိုင်တဲ့ကျုံးကိုတွားရောက်လို့ကြောင်းပြောတဲ့အခါမှာဖိုးတောက်ချာလေးကဒါဆိုရင်ကျွန်တော်တို့လေလုံရမယ်။ပင်လေကအခြေကြီးပဲ။လှိငယ်လေးနဲ့တော့မဖြစ်နိုင်ဘူး။ကျွန်တော်ကဖိုးတောက်ချာရဲ့ပခုံးကိုပုတ်ပြီးအမလေတစည်းတဲ့ရှိတာမဟုတ်ဘူးကွာနောက်ထပ်လေတစည်းလည်းရှိသေးတယ်ကျောင်းနောက်မှာငါဝတ်ထားတယ်ပြီးတဲ့ခါမှာကျွန်တော်တယောက်တည်းပြုလုပ်ထားတဲ့တစ်ထွင်းလေးကို၎င်းကိုပြတယ်ဖိုးတော့ချာကကျွန်တော်ပြတဲ့လေကိုကြည့်ပြီးစိတ်အားတက်ကြွရမရှိပဲဆရာရဲ့လေတွေကသိနေသေးတယ်ကျွန်တော်တို့အရင်မှလှိုင်းလေကြီးတဲ့ရေအောက်ကိုရောက်သွားနိုင်တယ်ကျွန်တော်ကလေတစည်းကိုထပ်မံပြုလုပ်ရန်ကြံစီတယ်ဒါကြောင့်တပည့်တွေတပည့်ကိုရိပ်ပြီးလှေလုံးရန်ခုံလဲတယ်။ပြီးတဲ့ခါမှာဖိုးတောက်ချတဲ့အတူတစ်ထွေးလေးအစ်တစီထမှန်ပြုတ်လုံးတယ်။